ထူးဆဲဘောလုံးကွင်းထဲမှာရည်တန်လွင်လွင်နဲ့ကလေးငယ်ရီးဆောက်ကစားနေကြပါတယ်။သူတို့ခုလိုလွတ်လွတ်လပ်လပ်ပျော့ပျော့ရွှင်ရွှင်ဆောက်ကစားလို့ရတဲ့အချိန်ကစစ်တပ်အာဏာသိမ်းထားတဲ့၃နှစ်နောက်ပိုင်းမှာအနည်းငယ်ပဲရှိပါတယ်။ထမင်းတွေကိုလည်းအသားဟင်းတွေနဲ့အဝစားရတာ၊ဖျော်ရည်တွေလည်းတောက်ရတာ၊လက်ဆောင်တွေလည်းရသလိုတငယ်ချင်းတွေနဲ့အတူတနေ့ကောင်လွတ်လွတ်လပ်လပ်အတူဆောက်ကစားအတူစားရတဲ့ February 29ရက်နေ့ကကလေးငယ်တွေအတွက်အမတ်တရဖြစ်နေကြမှာပါ။တနည်းအားဖြင့်လွန်ခဲ့တဲ့၃ဘတ်ကျော်ကမှကြုံခဲ့တဲ့အဖြစ်ဆို၍ခြောက်လန့်မှုကနေကလေးငယ်တွေလွတ်လွတ်လပ်လပ်ပြန်ဆောက်ကစား권ရတဲ့နေ့ဆိုရင်လည်းမမှားပါဘူး။သူတို့ဟာ February 5ရက်နေ့မှာစစ်ကောင်စီတပ်ကကရင်နီပြည်ဒီမော့ဆိုမြို့နယ်နောက်ဘက်ခြမ်းမှာရှိတဲ့ဒေါ်စီအီနဲ့လွယ်နန်းဖာရွာစတင်ကျောင်းတွေကိုပုံကျဲတိုက်ခိုက်တာမှာအဖြစ်ဆိုကြုံခဲ့တဲ့ကလေးငယ်တွေဖြစ်ပါတယ်။စစ်ကောင်စီတပ်ကပေါင်900ဘုံးတွေကိုပါတုံးပြီးပုံကျဲတိုက်ခိုက်တာကြောင့်ကျောင်းသူကျောင်းသားတွေတဲကအသက်12နှစ်ကနေ14နှစ်အတွင်းကလေးငယ်4ဦးသေဆုံးခဲ့ရသလိုကျောင်းသူကျောင်းသား10နှစ်ချီဒဏ်ရာရခဲ့ကြပါတယ်။အဲ့ဒီအဖြစ်ဆိုမှာရွာတွေကအသက်35နှစ်အရွယ်ပြည်သူတယောက်လည်းသေဆုံးခဲ့ပါသေးတယ်။ကျောင်းသူကျောင်းသားတွေရောဒေသခံပြည်သူတွေရောဆိုရင်ဒဏ်ရာရသူစုစုပေါင်းကအယောက်40ကျော်ရှိပါတယ်။တငယ်ချင်းတွေကိုမျက်စိရှိတဲ့ဆုံးရှုံးခဲ့ရသလိုအဖြစ်ဆိုကြီးကြောင့်အပေါ်ယံဒဏ်ရာတွေပျောက်ကွယ်နေကြပြီဖြစ်ပေမယ့်ကျောင်းသူကျောင်းသားငယ်တွေအတွက်စိတ်ဒဏ်ရာတွေပျောက်ကင်းဖို့အတွက်တော့အချိန်ယူကြရအောင်မှဖြစ်ပါတယ်။ February 29ရက်နေ့မှာတော့စစ်ဘေးရှောင်ကလေးငယ်တွေပြည်သူတွေကိုကူညီပေးနေတဲ့စိတ်ဆန်းရည်အဖွဲ့ကဥဆောင်ပြီးတော့အဖြစ်ဆိုးကြုံခဲ့ရတဲ့ဒေါ်စီအီကျောင်းကကလေးငယ်တွေကိုမိဘတွေနဲ့အတူကားငါးစီးနဲ့ခေါ်လာပြီးတော့ထင်းရှူတော်တွေမှာတနေ့ကုန်အစားအသောက်တွေစားတော့ကြသချင်းတွေနားထောင်ကြဆော့ကစားခဲ့ကြပါတယ်ဆရာဝန်တွေကလည်းလာပြီးစိတ်တရားတွေတက်တာဖို့ကူညီပေးသလိုဆရာမတွေကခွန်အားဖြစ်စေမယ့်စကားတွေပြောပြကြပါတယ်ဒါအပြင်ကလေးငယ်တိုင်းအတွက်လက်ဆောင်လေးတွေကိုလည်းပေးကြပါတယ်ထိတ်လန့်ကြောက်ရွံ့ခြင်းနဲ့စိတ်ချောက်ချားနေကြတဲ့ကလေးငယ်တွေစိတ်သက်သာစေခြင်းပျော်စေခြင်းလို့အခုအစီအစဉ်ကိုစီစဉ်တာလို့လည်းသူကပြောပါတယ်အဖြစ်ဆိုကြီးကြုံပြီးတဲ့နောက်ကလေးငယ်တွေတင်မဟုတ်ဘူးမိဘတွေပါကိုနေတဲ့နေရာကနေအပြင်းမထွက်စကားကောင်းကောင်းမပြောဘဲတော့ကဝင်နေကြတဲ့အခြေအနေကနေဒီနေ့မှကျောင်းသားငယ်တွေမိဘတွေပထမဆုံးအပြင်းကိုအခုလိုထွက်လာကြတာပါဖူးဆဲကွင်းမှာဘောလုံးကန်နေလို့တော့မဟုတ်ပါဘူးဖူးဆဲကွင်းထဲကိုဘောလုံး၅လုံးထည့်ပေးလိုက်ပြီးတော့အားလုံးပဲပြောအောင်လို့ဖူးဆဲကွင်းဆိုရာလေးကိုသူတို့တွေခြေထောက်နဲ့ထိပူးရရှိအောင်လို့ပြောအောင်လို့စိတ်ပြောင်းလဲလေးဖြစ်အောင်နောက်ဆုံးမှာတော့ဖူးဆဲကွင်းကိုပို့ပြီးဖရဲစည်းတွေကျွေးပြီးပြန်ပို့ဖြစ်တယ်လို့ကျောင်းသားငယ်တွေတနေ့ကုန်စိတ်လက်အပန်းဖြေပျော်ရွှင်စေဖို့စီစဉ်ပေးခဲ့တဲ့ဆရာမကပြောပါတယ်နောက်ဆုံးအစီအစဉ်ကတော့ဖူးဆဲကွင်းအတွင်းမှာဆော့ကစားကြတာဖြစ်ပြီးသူတို့ရဲ့ရည်တံလွလွန်လေးတွေကသူတို့ရဲ့ပျော်ရွှင်မှုကိုဖော်ညွှန်းနေပါတယ်ရှင်။မရှိတာ။ကလေးဘွားအစရက်ပေါင်းတစ်ထောင်ကဘာကြောင့်ရည်ကြီးသလဲ။ကိုဝင်ဆောင်တရေစတဲ့ခြင်းကနေကလေးအသက်နှစ်နှစ်ထိကာလကိုဘွားအစရက်ပေါင်းတစ်ထောင်လို့သတ်မှတ်ထားပါတယ်။ရက်တထောင်တွင်ကလေးအုံနောက်က80ရာခိုင်နှုန်းဖွင့်ပြောတာဖြစ်လို့ဒီကာလတွင်အာဟာရဖွင့်ပြောအောင်ကြွေးမယ်ဆိုရင်ကလေးဟာခန္ဓာကိုယ်လဲကြီးထွားပြီးတော့ညင်ရည်လဲမြင်မာစေပါတယ်